Hello everyone, I'm Omar. I'm now here at the Makui Archipelago. Today we are looking around all the island. ခုရောက်ရှိနေတဲ့ဗိကျွန်းစုဟာဆိုရင်တော့မြန်မာနိုင်ငံရဲ့တောင်ဘက်ဆုံးမှာတရှိပြီးတော့ဒီကမ္ဘာလက်ခရီးသွားတွေအများကြီးစိတ်ဝင်စားကြတဲ့နေရာတစ်ခုပေါ့နော်အဲ့ဒီမှာကျမတို့ဒီကျွန်းတွေကိုပတ်ပြီးတော့ပေါ့နော်လှုပ်လို့ရတဲ့အက်တီဗီတီစ်အများကြီးရှိတယ်ပထမဆုံးအနေနဲ့စနူကယ်လင်းလှုပ်လို့ရမယ်နောက်ရေငုပ်ချင်လဲငုပ်လို့ရတယ်နောက်တစ်ခုကခရက်လေးလော်မလားလှုပ်လို့ရတယ်ပြီးရင်က
Now we are here at the Smart Island. ဒီမှာအခုရောက်ရှိနေတဲ့ Smart Island ကိုအတူလိုက်ပါလာတဲ့ကိုရှိုင်းခေါ်လိုက်မယ်နော်။အခုကျွန်တော်ရောက်ရှိနေရတော့ Smart Island ဖြစ်ပါတယ်နော်။ Smart Island ထူးခြားချက်ကတော့တန်းငန်းကြီးရှိမယ်၊ကျောင်းလုံးငန်းကြီးရှိမယ်၊ပြီးရင် Soft Tracking တွားလို့ရမယ်။နောက်တစ်ခုရှိတာတော့ဒီအောက်တောင်တဲ့ကျောင်းတန်းကြီးတဲ့ Slope လေးလုပ်လို့ရမယ်။At the another side of the Smart Island. So the smart zone ကလေဟိုအဓိကကြောက်တုံးလေးတွေရွယ်ဖြစ်နေပေါ့။တဲလုံးဝမရှိဘူးပေါ့နော်။ဒီဖက်ကခုနကျွန်တော်သွားခဲ့တဲ့တန်ခမ်းချီတခုရှိတယ်။ဒါပေမဲ့ဒီဖက်မှာတော့ low ကတဲမရှိဘူး။ကြောက်လုံးကြီးနေပဲဖြစ်တာနော်။အဲ့တော့ဒီကြောရဲ့ထူးခြားချက်ကဘာလဲဆိုတော့ကဒီကြောက်လုံးလေးတွေရှိတဲ့ကမ်းခြေနဲ့ပဲသူကနာမည်ကြီးတာ။အော်ဒီမှာအားဘာတွေလုပ်လို့ရသေးလဲအခုနောက်ဘယ်လို soft track ကြီးသွားလို့ရတယ်ကျွန်တော်ခုနလာပြီးပြီနော်နောက်ထပ်ရှိတာ slow play side ရှိသေးတယ်ဒီရောတန်တာကြောက်တန်းကြီးတာအော်ဆိုတော့ကျွန်တော်အခုလောက်ဝကြံသေးတယ် okay နော်အဲ့တော့ကျွန်တော် slow play side ကိုသွားသွားရဟုThat was a very refreshing experience. I love the fishes and the coral reef. Now we are here at the Dawn Islands. ဒီဒုံကျွန်းလေးပေါ်မှာအရန်ကိုစိတ်ဝင်စားဖို့ကောင်းတဲ့လူမျိုးစုလေးတစုရှိတယ်။အဲ့ဒါကအားလုံးတိပိသားဖြစ်တဲ့မော်ကင်းလူမျိုးတွေဖြစ်တယ်။အဲ့ဒီမော်ကင်းလူမျိုးတွေကဘလို့နေထိုင်ကြတယ်သူတို့တွေရဲ့တနစ်တာလှုပ်ရှားမှုလေးပေါ့နော်။အဲ့ဒါလေးတွေကိုသွားပြီးလေ့လာဖို့အတွက်ကျွန်မနဲ့တူလိုက်ခဲ့နော်။အဲ့တော့ကျမရဲ့ tourist guide ကပြောင်းနေရှင်အဲ့ဆိုအဲ့ tourist guide ကိုအရင်သွားရှာကြမယ်နော်အဲ့ဆိုကျမနဲ့လိုက်ခဲ့နော်ရှိုင်းကိုရှိုင်းအာချင်းလုံးစော်နေဟုတ်အာအမဒီဂျုံကျွန်းလေးကိုလေအရန်စိတ်ဝင်စားတော့အဒုံကျွန်းလေးအကြောင်းကိုနည်းနည်းရှင်းပြပေးပါဟုတ်ကျွန်တော်ဒီကကျောရဲ့နာမည်ကတော့ဒုံကျွန်းဖြစ်ပါတယ်နော်အခုကျွန်တော်ရောက်ရှိနေနေကတော့ဒုံကျောင်းမိုင်းမော်ခင်းရွာအော်ဒီတုံးကျုံးပေါ်မှာတော့ကျွန်တော်တို့ခရင်လူမျိုးရယ်မြန်မာလူမျိုးရယ်ဘောခင်းလူမျိုးရယ်သုံးမျိုးထိုင်ကြတယ်အော်ခရင်လူမျိုးကကြာတော့ကျွန်တော်ဥယျချင်ပြီလုပ်ငန်းလုပ်ကန်ကြတယ်မြန်မာလူမျိုးကကြာတော့တငါလုပ်ငန်းလုပ်ကန်ကြတယ်ဘောခင်းလူမျိုးကကြာတော့တငါလုပ်ငန်းလုပ်ကန်ကြတယ် We have arrived now at the Tawmanji Island အဲ့တုံးကအရန်ကိုလှတယ်အခုမားတို့ရောက်နေရဆိုဒီကျွန်းမှာရောဗာတီဗီစီလုပ်လို့ရတယ်အမ်ခရက်ခဲလုပ်လို့ရတယ် tracking တော့လို့ရတယ်ဒီနားရောဘယ်လိုလုပ်ကြမှာလဲအော် sorry ကျွန်တော်မောက်အတွက်ဒင်နာပြပြရမှာပဲเนาะအဲ့တော့ကျွန်တော်ဒင်နာအတွက်ကျွန်တော်ခဏသွားလာရုံနဲ့เนาะ okay Getting dark here, so I have to sleep now. ဒီကျွန်းပေါ်မှာနေရာချပြီးအိမ်မှာပဲရတော့မယ်။အဲဆိုတော့ tank ထိုးမယ်။ 6 hours later.
ာရှိရဲ့ဖိတ်ကျုံးစုလေးတွေအားလုံးရဲ့တဘာဝအလှတရားတွေကကျမနဲ့တသားတည်းရှိနေတယ်လို့ခံစားရတယ်။ဘာလို့လဲဆိုတော့ဒီကိုလာရောက်ကြတဲ့သူတွေအားလုံးက Adventure Trip ဆင်ဆန်သွားရတဲ့အတွက်ကျမနဲ့အတူတူခံစားရမယ်လို့ယုံကြည်တယ်။ Now we are at the end of this video. I hope you will enjoy it.ဒီဖိတ်ကျုံးစုလေးကိုကျမရောက်ခဲ့တဲ့အချိန်မှာလေတကယ်ကိုမထင်မှတ်ထားတဲ့အကြောင်းအရာတွေပြီးတော့ဒီမထင်မှတ်ထားတဲ့တိုက်ဆိုင်မှုတွေဘဟုတုတအစ်စ်တွေအများကြီးရရှိခဲ့တယ်။ဘာတွေလဲဆိုတော့ကျမကရက်လေးကိုလည်းကိုရိုင်းလှော်ခဲ့ရတယ်ပြီးရင်ဒေါ်ဖင်တွေသွားနေတာကိုလည်းဒီကျွန်းတစ်ချောင်းမှာတွေ့ခဲ့ရတယ်။အဲ့ဒါတော့လုံးဝအဖို့မဖြတ်နိုင်တဲ့အတွေ့အကြုံအစ်စ်တွေပဲ။ဒီကျုံးစုလေးကိုကျမဘယ်လိုပြောချင်လဲဆိုတော့လုံးဝတန်ဖိုးဖြတ်လို့မရတယ်မြန်မာနိုင်ငံရဲ့ပလဲလုံးလေးတစ်လုံးလို့ကျမတင်စားချင်တယ်။နောက်ဗီဒီယိုတွေမှာလည်းကျမနဲ့အတူလိုက်ပါခဲ့ဖို့ကျမဖိတ်ခေါ်ချင်တယ်Bye bye. အခုဖေကျွန်းစုခီးစဉ်လေးပြီးသွားတော့ကော့တောင်းခီးစဉ်လေးလာဖို့ရှိရယ်เนาะအဲ့ဆိုတော့ Here မြန်မာ page လေးကို follow and share လုပ်ဖို့မမေ့ကြနဲ့เนาะ